ဖြစ်ပါတယ်။ဒါကြောင့်မလို့ဒီနေ့နှုတ်ကပတ်တော်ကိုကျွန်တော်တို့အတူတကွဆင်ခြင်ကြရအောင်။တရားဟောရာကျမ်းအခန်းကြီး32အငယ်3ကိုကျွန်တော်တို့အတူတကွဆင်ခြင်ကြရအောင်။တရားဟောရာကျမ်းအခန်းကြီး32အငယ်3တွင်အတူတကွဒီကျမ်းပိုက်ကိုဆိုချင်ပါတယ်။ငါသည်ထာဝရဖျားဤနာမတော်ကိုပေါ်ပြသည်ဖြစ်၍ငါတို့ဖျားသခင်ဤဘုံအာနုဘောတော်ကိုချီးမွမ်းကြလော။နော်။ဆိုဒီနေရာမှာတမန်ကျမ်းစာကဗာပြောလဲဆိုတော့ထာဝရဖျားဤနာမတော်ကိုပေါ်ပြသည်ဖြစ်၍တိတ်အရေးကြီးတယ်ညီကိုမောင်နှမတို့ဒီနေ့ကျွန်တော်တို့ယုံကြည်သူခရိယံအသက်တာမှာအသက်ရှင်တဲ့အခါမှာတိတ်အရေးကြီးတဲ့အချက်ကဘာလဲဆိုနာမတော်ကိုပေါ်ပြတော်သူဖြစ်ဖို့အရေးကြီးတယ်နာမတော်ကိုပေါ်ပြတော်သူဖြစ်ဖို့အရေးကြီးတယ်ဘာကြောင့်လဲတဲ့ဒီနေ့နာမည်ကြီးချင်တဲ့သူတွေလည်းရှိနေတော့ကြောင့်ဖြစ်တယ်ယုံကြည်သောသူတယောက်ရဲ့အသက်တာထဲမှာနာမတော်ကိုပေါ်ပြဖို့တိတ်အရေးကြီးတယ်နာမတော်၌တဘောတူဖို့တိတ်အရေးကြီးတယ်။နာမတော်၌အတူတကွဝတ်ပြုကိုးကွယ်ချီးမွမ်းဖို့တိတ်အရေးကြီးတယ်။နာမတော်၌သာမဟုတ်ဘူးဆိုလျင်ဘာဖြစ်လာမလဲတဲ့။ကွဲပြားမှုတွေရှိလာမယ်။ချားနာမှုတွေရှိလာမှာဖြစ်တယ်။ဒါကြောင့်တော့ယုံကြည်သူတယောက်စီတိုင်းရဲ့အသက်ရှင်ခြင်းကနာမတော်ကိုပေါ်ပြဖို့ဖြစ်တယ်။တိတ်အရေးကြီးတယ်။ညီကိုမောင်နှမတို့ဒီနေ့ကျွန်တော်တို့ရောက်ရှိလာတဲ့အခါမှာလူမျိုးမတူပါဘူးလူမျိုးတွေမတူဘူးယဉ်ကျေးမှုတွေမတူပါဘူးယုံကြည်ပြောင်းလဲလာတဲ့နောက်ခံ background တွေမတူပါဘူးဒါပေမဲ့နာမတော်၌တူညီနေတယ်ဆိုတော့သဘောပေါက်သွားတဲ့အခါမှာအမတန်းမှမင်္ဂလာရှိလာတာဖြစ်တယ်အဲ့ဒါဘုရားသခင်ရဲ့အလိုတော်ဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ရောက်ရှိတဲ့နေရာတိုင်းမှာလုံနေတဲ့အလုပ်တိုင်းမှာကျွန်တော်ဒီကျမဒီနာမတော်ကိုပေါ်ပြတော်သူဖြစ်ဖို့ဒီကနေ့ဘုရားစကားပြောနေတာဖြစ်ပါတယ်။ဒါကြောင့်မလို့အချင်းချင်းကျွန်တော်တို့တယောက်ကိုတယောက်ကျွန်တော်တို့အသိပေးအောင်တငယ်ချင်းနာမတော်ကိုပေါ်ပြကြရအောင်လို့ပြောရအောင်။ဟာလေလုယာ။အာမင်။လက်ခုပ်တီးပြီးဘုရားကိုချီးမွမ်းရအောင်။ဘာကြောင့်လဲတဲ့ညီကိုမောင်နှမများ။ကောင်းကင်ဘုံရောက်ရင်လဲထိုနာမတော်ကိုပဲကျွန်တော်တို့ချီးမွမ်းရမှာဖြစ်ပါတယ်။ဒါကြောင့်မလို့ညီကြီးပေါ်မှာယုံကြည်သူတွေရဲ့အသက်တာမှာဖျားစကားဖျားရဲ့တမာတရားကိုသဘောပေါက်သွားရင်ရောက်တဲ့နေရာမှာကောင်းကြီးဖြစ်တယ်မင်္ဂလာဖြစ်တယ်ဒါကြောင့်တင့်အားဖြင့်ကောင်းကြီးမင်္ဂလာဖြစ်ဖို့ရန်အတွက်အရေးကြီးတဲ့ဒီနေ့နှုတ်ကပတ်တော်ကဘာပြောဆိုနာမတော်ကိုပေါ်ပြတော်သူဖြစ်ဖို့ဒီနေ့စကားပြောနေပါတယ်ဟုတ်ပြီဆက်လက်ပြီးတော့ဒီနေ့နာမတော်နဲ့ဆက်ဆိုင်တဲ့အရေးကြီးတဲ့တမာတရားကိုဒီနေ့ခံယူဖို့ဖြစ်တယ်တင့်ကိုရွေးချယ်ထားတဲ့ရည်ရွယ်ချက်တင့်ကိုရွေးကောက်ထားတဲ့ရည်ရွယ်ချက်ကမြေကြီးပေါ်မှာအဲ့ဒီနာမတော်အတွက်အသက်ရှင်ဖို့ဖြစ်တယ်။အဲ့ဒီနာမတော်ကိုသင်သေးဆောင်ဖို့ဖြစ်တယ်။အဲ့ဒီနာမတော်ကိုချီးမြှောက်ဖို့ဖြစ်တယ်ဆိုတာသဘောပေါက်သွားတဲ့အခါမှာသင်ကဖခင်ရဲ့အကြံစီနဲ့ဖခင်ရဲ့ရည်ရွယ်ချက်ကိုပြည့်စုံစေတဲ့သူဖြစ်လာတယ်ဆိုတာဒီနေ့အားပေးခြင်းနဲ့အာမင်။ဆက်လက်ပြီးမှကျွန်တော်တို့ကပတ်တော်တွားရအောင်ထွက်မြောက်ရခြင်းအခန်းကြီး20မှာရောက်လာတဲ့အခါမှာအငယ်24ကိုရောက်တဲ့ခါမှာနှုတ်ကပတ်တော်ကဗာပြောလဲတဲ့ထွမြောက်ချံအခန်းကြီး20အငယ်24မှာငါအဖို့မြေရစ်ပလင်ကိုတီးရမည်ထိုပလင်ပေါ်မှာတင်ဤမီးရှို့သောရစ်မိတ္တဟာယရစ်ဒီဟုသောတင်ဤသိုးနွားတို့ကိုရစ်ပူဇော်ရမည်ငါအခွင့်ရှိ၍ငါနာမကိုကိုးကွယ်ရာအယက်ခတ်သိမ်းတို့၌သင်စီတို့ငါကြွလာ၍ကောင်းကြီးပေးမည်အာမင်စင်သားကြီးဟန်ညီကိုမောင်တို့မှနှုတ်ကပတ်တော်ဆင်ခြင်ကြီးဟန်ဒီမှာဘာပြောလဲဆိုငါနာမကိုကိုးကွယ်ရာအယက်ခတ်သိမ်းတို့၌တဲ့ငါကြွလာ၍ကောင်းကြီးပေးမယ်တဲ့ဟာချစ်တဲ့ညီကိုမောင်တို့မှများဒီနေ့ဒီနှုတ်ကပတ်တော်အားဖြင့်သင်ကိုဘုရားသခင်စကားပြောပါစေတခါတလေကြရင်ဒီနေ့ကျွန်တော်တို့ကနာမတော်ကိုကိုးကွယ်ရမယ်အစားကိုင်းကနာတခုလူမျိုးတခုအဖွဲ့စည်းတခုနာမည်တခုကိုဒီနေ့ကျွန်တော်တို့ဘာဖြစ်နေလဲကိုးကွယ်တလူလူဖြစ်နေတယ်ချစ်တဲ့ညီကိုမောင်နှမများဒီနေ့ဖခင်သခင်က
Nongkabato apie babiondo. Namaro go goguya yate. Yochina tinga namaro ne saindo tu pito chow. Edi namaro go goguya tapu te yiji. Tapi tin peniago yoni dele. Tin pe a yama shini dele. Sura te. Tin shini de nia shini de a yama. To namaro go goguya tu pipo te yiji. The children you go manomamia.Kainga nago, go quedal, pin, hope a poy yaw dwine, honey a yaw dwine, Piago Mugogue tadobu, Piago Mugogue tadu, Lumioma tu inle, Piao Mugogue tadu pillar, Neama tu inle, Dinetalu pinida, Tanya Chitan Yugo Marmamia, Namadogo, go quebute, yejide, Namadogo, go quay in papchit the letter, Katitoa, Nagani, Nat Namago, go quaya, a yak cut the indo nigh, Tanya Diniama.ทูนามาโรโกโกกวยนี่โตจาวพะย่าเยอัจฉิชุจั่วละเดคามาญิ่งแต่ฉินวันหมี่ยวฉินลุ่นหมี่ยวฉินจ้ํามาฉินเนี่ยเจนัดฉินนี่ทีนี้จรุคันซายาดาบาจ่องแลทูนามาเยอะศีงะดีเนี่ยมาฉินนี่โตจาวผิดเดอาเมนละข้อทีบีทูนามาโรจี้มวยอาเมนพะย่าศีนามาบ้องจี้บาซิดาวทูนามาโรไนดีกะเนตึกอะเยจี้เดก้องจี้มิงคลาดีนี่เนี่ยยะอยู่คันซาบูผิดเดบาจ่องแลดีแค่ดีเฉยดีกาลมานามาโดเนี่ยสัตว์ใส่เนี่ยตมาเตียกูไม่ติยนามแท้มาป่าตัวมาผิดเดนามแท้มาป่าตัวมาทีนี้นามาโดจีญะปุยงจีตูเนี่ยอัตตัญญามาผิดเดตะคาเลยจ้ะนามาโดตั่วอัตตัญญาแม้อสาบาผิดล่ะเลยโลยนามแม้ตะคู่อั่วอัตตัญญาตะโลผิดล่ะไอ้ที่แท้มาทีนี้จรเราไม่ป่าผู้ตึก อี้จี้เดเบเนียยอกๆเบอะยอกๆยอกนามาโดกูโกกวยดอตูผิดบ่ทีนี้พยาธิคินอลุชิบาเดนามาโดไนลุမျိုးก็ไม่ရှိတော့ဘယ်လိုလူမျိုးပဲဖြစ်ဖြစ်နာမာတော်၌ကိုးကွယ်တတ်ဖို့အရေးကြီးတယ်နာမာတော်၌ခိုင်းကနာလည်းမရှိတော့အဲ့ဒီခိုင်းကနာတွေကလည်းနာမာတော်ကိုဖော်ပြဖို့ပဲဖြစ်လာတယ်တဲ့မြည်ကြည့်ပေါ်မှာဘယ်လောက်ဖျားပုံတင်ရှားလာတယ်ရုံကြည်သူတွေအသက်ရှင်ခြင်းဘယ်လောက်မင်္ဂလာရှိလာတယ်ဒါကြောင့်နာမတော်ကိုကိုးွယ်တတ်ဖို့တိတ်အရေးကြီးတယ်။နာမတော်ကိုကိုးွယ်တဲ့နေရာမှာတဲ့ဖခင်ကကြွလာတယ်။ဟာချစ်တဲ့ညီကိုမောင်တို့တိတ်အဲ့တော့အဲ့ဒီတမချမ်းစာကိုကျွန်တော်ကြည့်တဲ့အခါဘုရုသွားတွေ့လဲတဲ့။ဓမ္မရာဆိုရင်တတ္တယဆောင်ကိုကျွန်တော်တစ်ချက်လောက်ကြည့်ရအောင်။ဓမ္မရာဆိုရင်တတ္တယဆောင်အခန်းကြီး18အငယ်20နဲ့တက်မှာတက်လောက်ကိုကျွန်တော်ကြည့်တဲ့အခါမှာအေလိယကိုကျွန်တော်တော့တွေ့တယ်တဲ့ငါနာမတော်ကိုဖခင်ရဲ့နာမတော်ကိုးကွယ်ရာအရာခတ်တဲ့နိုနိုင်တဲ့အဲ့ဒီနှုတ်ကပတ်တော်ကြားတဲ့ခါမှာဓမ္မရာဆိုရင်တတ္တယဆောင်အခန်းကြီး18အငယ်23ကနေကျေးဇူးပြုပြီးတော့ကျွန်တော်တို့24လောက်ထိကိုခဏလောက်အတူတကွဆိုရအောင်အာမင်အခုဒီညမှာကျွန်တော်တို့ခွန်အားယူဖို့ဖြစ်တယ်တခါတလေကြာရင်မိသားစုတစုတည်းကနေရွေးချယ်ခြင်းခံရတဲ့သူတွေရှိတယ်
Shwe miyo tam miyo long te ga ni yue che chin khan ya re tu te yao te shi nai ne. Yau chin na te che nong wa bhaara te ya re ma shi re. Ta ma any bhaara te ya ni phya yue kao lai de kwa ko te yao te yong ji tu phi la. Ta shwe long tam miyo long te ma ko ga te yao te be yong ji tu phi la re kha ma ta kha te li ba phi ta le re. A nghe ta de, te nghe ta de, tui wui ta de. Ano di ni ha ma piang chi re kha ma Elia ga bhala prophet. Ayau, lea ngase jarema, tu te yau tebe, si de. Lune miang miazwa jarema. Payat kin, taura piaye, namaro, pema, yati medua, Elia te yau te si de. Te yau te si de. Ano, tua paleto, tu go quere, paya, tu gongong ti de. Datinit ma chanza, papioleto. Na, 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 mago, go quere, aya, katendo naide, na, juala, yue, gongji pime. Cita ni gua malam ni, anak Elia ga tu dia ada siapa mac tu dia tu nama do tu apa le tu gua gua le, a cene ni nama saya mu tak kah lejan cenderung ni, bapak wujud cina ni kah ma yang cido le dia macam si ngah dia macam si le, ada lo dia ada si ni le cima nama do gua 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 puyan a tu, tak cuka bapak cia le tu, so yang de, cao yang de, anak de, syed de, sadi apa, di ni nak apa do lah barang. Then the yaw te shini raga, then aapye to nama rogo lu amyat tibo, dine no kapato, then si lani raapyete. Amen. Kanyamno, nga nama go go kweya ajya kate no naite, nga chwa la yue, piyatakhin kongji pe me, eh liya te yaw te shide. Bala prophet ya liya nga se, bara nabha sa chama lu preita le, nyao miyazwa shide. Eri chay maare, nama gu ko bala piaga le ke nino piaga le nino nama gu koja subima Elia ga bala property gu aji uzo no koja ba subiro pelai de kam angen nasa ngaga ni cno ci de kama nana cinga ni sabima de no di mana nasa caw ma nana cima sabi monte cinga yang bala I nama gu he koja I toya duit biar itu le mesi tu do tu le mesi mesi bu Dine Jesu do jauh, dine yang jitu, dine di mana yang sila ada, ni ko mana mana, adi nama do ne sasai ne turip cedere, dine adi nama do go go kue yade akuin, adi nama do nai, dine cenderu cimua yade akuin, adi nama do nai, dine piyad kaya jitu amu go piubu, dine cenderu piyad sekarang piu ni nap cedere, adi cima Elia ga tu ne yau lade kamaro, no ngai tauzeu cide kama. Elia ga nga nido la jalao lu miyado go kodi taen lu apando di nido la jaye. To akha Elia di piyo piyato taura piyaye yip lingo shin lim di ma. Piyo chena Elia ga tu lao siya shire ayari alo lao de. Piyo chena edi lu de ashe ma namaro go tu gogwe ni bi piyate. Edi prita de ashe ma edi mayong jiduriya ashe ma. Elia ga taura piyago koni bi piyate. Di nongka pada tu, tenek cina gu sekarang pion ni dah pide, ni gu mau nama lu. Tak kali jangan cina ruale, edi tak cahat pada niau, yau tuare kama, bahpi tak lezu. Dune atu payaga, si ma si ba mala, sadi apa pun. Tapi payaga le, Emmanuel paya, tenek atu si de paya pide. To payaga ten si de ni niama, tu nama ru gu gu de kama, tu ati biru alau alau cine. Payaga alau alau ye, nama lek napa lara pide. Di ni ama Elia, Elia, nak semua dua taura piaye nama do dua hikore, tu jare luri esema tu bapiu lezu ini, no, angin tauzan nego yang jau tasan nalongo yue taura piaye nama do apo yepelingo tinbi mare, muzik naten la winain do congo yepeling, pale nai tuli I tingo le siwe nuago le apain apain cabili. Tembo mati le I, oleh lawu ye ne api tayu misosia ye ne tembo ma lawja law sodi tay, turu di lawi ma tapan lawja allahu sodi tay, turu di lawi ma tauchein tay aw lawja law sodi tay, turu di tauchein tay aw lawja I, biarkan na mipe tu me payaga luri sema an opo ya piao balu tu ye law ni lah pide. Yesu ni naya aga miswebu melu melu ebu li no melu ebu
ပြောချင်တာကဒီနေ့လွယ်တဲ့အလုပ်ကိုပဲဖခင်ကလုပ်တဲ့ဖခင်မဟုတ်ပါဘူးအဲ့ဒီမလွယ်ဘူးဆိုတဲ့လူတွေထင်နေတဲ့အရာကိုလည်းအလုပ်လုပ်တဲ့ဖခင်ပါဒါကြောင့်သင်ဘဝမှာဘယ်အရာတွေကခက်ခဲနေတယ်လဲမလွယ်ဘူးလို့ထင်ရတယ်လဲတဲ့ထိုနာမတော်ကိုကိုးကွယ်ပါအဲ့ဒီနာမတော်ကအကျေရှုကြွလာတဲ့ခါမှာအံ့ဩဖွယ်ရနမိတ်လက္ခဏာတွေဖြစ်လာမယ်ဆိုတာဒီနောက်ဆုံးသောကာလမှာသင်အား
pelin bo ma de no elia ga belu kho lai le de tait kaung ne nok ka bat do phit de ai ma phya atit phwin pya de aya le de shi de nya 36 nya u yan yip pu zo chein yauk do kha prophet elia de chit la ywe abraham isaac itri la do i phya thakin tu ai lo kho lai da do abraham isaac itri la lo phya bo da ma ai di na ma do kho lai de chein ga ni sa bi ma elia phya phit la de อามิเลมทูจาอูเอดีเฉยๆเนี่ยซะพี่แล้วโกลืนเนี่ยพยาผิดล่ะเดเอดีเฉยๆเนี่ยซะพี่ตื้นเนี่ยพยาผิดล่ะเดอาเมนทีนี้พยาก็เลยตื้นเนี่ยตูตื่นน่ะอตูตูอ่ะบาตูตื่นพยาผิดเด้สู่เราพยาไอ้หลูอลุเลิกฉินเนี่ยพยาผิดเดนามาတော့ขอได้เฉยๆတော့อับราฮัมอิสซะอิตรีลาลูกเนี่ยพยาขอนี่ได้เฉยโกกวนนี่ได้เฉย ဒါမဲ့ဖျားကဆက်ပြီးမှဟုတ်ပြီနော်အမိတ်တော်အတိုင်းအီအမှုလုံးစုံတို့ကိုပြုတ်ချောင်းကိုလကောင်းယနေ့တိကျပါစေတော့နာမတော်ကိုချီးမွမ်းနေတာနာမတော်ကိုချီးမြောက်နေတာအေလိယာကငွေ36ခုနှစ်ရောက်တဲ့ကထိုအိုးထာဝရဖျားကိုတော်ဒီထာဝရအရှင်ဖျားသခင်ဖြစ်တော်မူချောင်းကိုလကောင်းအီလူတို့စိတ်တဘောကိုပြောင်းလဲစေတော်မူချောင်းကိုလကောင်းသူတို့ဒီသိစေချင်းကအကျွန်ုပ်စကားကိုနားထောင်တော်မူပါနားထောင်တော်မူပါဟုဆုတောင်းလေ
ye a sa shi do pin chao mye mho ko laung laung ywe de chong nai shi do ye ko le khan chao si I lu a paung do di myin lin pyat wo ywe thawara phaya di phaya thakin phit daw mu I thawara phaya di phaya thakin phit daw mu I hu won khan ja li I amen chi san nga na ma ko ko kwe ya a ya khat tain no nai de nga jwa la ywe kaung ji pe me a chin ni chi no tain nge sia bo no elia tiao the shi de le a pho le ma shi u tu ko su taung wai mi su taung pe me tu le ma shi u tiao the ho bi no tu ne long a pho ma shi u tu tiao the shi ni de a chain ma ho ma 450 prayat di ga le a mya ji shi ni de a chain ma elia ga thu na ma ro ko ko kwe ya de a khwin ya de तू कौन कौन ती रे राजा मुझे चिड़ा नहीं को मालूम है मियां थावरा प्यादी अत्यंत शिंदो प्याप चिड़े आमे ऐडी अत्यंत शिंदो प्यागा ते अठेंगा ने अं ओपो या चीजो अमुगो तू पियो चिना चिड़े राजा मुझे ते याव ने रे नियामा याव ने रे अज्ञामा थोना मारोगो कोगे बो अक्वें यारे नहीं को मालूम है रो राजा थोना मारोगो कोगे यारे अक्वें या ते को मिंगला शी रे जो रे आपे चिने सभी लोग चुनाव के बाद और चीरे कहाँ माँ भाभी लो नामा दोने संसाई ने तमातियाँ को दिने जाने यारा ले लो प्योंए दिखे दिखे इंगा माँ ओवा डाले म्याऊ म्याऊ चुआची ले योजी तो क्लियन पिटो ले नामा दो सुरे तमातियाँ में तीरे कहाँ माँ नमेरी ने तभी लो कांसी ने का नमेरी ने तो भी लो तभी लो भाभी ले अच्छे दिखने चलो अत्यंत तपो असेकान तपो नामारों को पोप्याबो ते ये चीज़े नमे को पोप्याबो मावु नामारों को पोप्याबो पिटे आमे तेंगो अत्यंत कुएं पेठारे जीव जगा नामारों को पोप्याबो पिटे ताया यीशु क्रितो तू ये दबेरो रे तीन पेरे कामले पठाना तीन पेरे कामा शिमाते कहनी चाव अंगे को ने चलो जिया शिमादे कहनी चाव अंगे को मा बाबियों ने सुरा तो चाव तेरो सुताऊं यामी मा काऊं के बोनाई शिदो मुदो चनोडो अपा कोरो इ नामा रो आ योते लिम्या चें शिबाजी दो छेते निको मनुमारे जेसु दो काला थे मा योते जो लिम प्यागो योते लेजा चेने अतंशे मो असे कंटा बोते अजीजी रा तो खाली जाएं चेसु डॉबे सुबिरोले
ေစုတော်ပဲဆိုပြီးပြောနေတဲ့လူတွေကသူတပားအရှိမပုံသက်တည်မကောင်းဘူး။ဘာကြောင့်လဲလို့ပြောတဲ့အခါမှာနာမတော်၌ယိုသေးစွာဖခင်ကိုလေးမြတ်စွာနဲ့အသက်ရှင်ပြီးအစီခံတတ်ဖို့တိတ်အရေးကြီးတယ်။အဲ့ဒီနာမတော်ကိုမယိုသေးမလေးစားတဲ့အခါမှာတော့ကိုယ့်ကိုကြည့်ပြီးသူများကကိုကိုးကွယ်တဲ့ဖခင်ကိုလည်းစိတ်ဝင်စားတော်ဖြစ်သွားတယ်။ဒါကြောင့်လို့ယေရှုခရစ်တော်ကိုယ်တိုင်သင်ပေးတာကနာမတော်အားယိုသေးလေးမြတ်ခြင်းရှိဖို့ဒီနေ့ဖခင်စကားပြောနေတယ်။ဒါကြောင့်လို့သင်ကဖခင်ရဲ့ကိုစားပြုဖြစ်တယ်။မြေကြီးပေါ်မှာအသက်ချာကိုစားပြုဖခင်ရဲ့ကိုစားပြုတွေဖြစ်တယ်ဒီနေ့ယုံကြည်သူတွေကဒါကြောင့်မို့ကိုယ့်ရဲ့အသက်တာကိုကြည်ချင်းအားဖြင့်သူတပားကကောင်းကင်ဘုံအဖကိုမြင်တွေ့ဖို့ရန်အတွက်ဒီနေ့ကျွန်တော်တို့ရဲ့အသက်ရှင်ခြင်းအသက်ရေးကြည့်တယ်ချက်ပြီးမှကျွန်တော်ကောလောသဲကိုလည်းကျွန်တော်နည်းနည်းလေးပြန်ကြည့်ရအောင်ကောလောသဲအခန်းကြီး3မှာတိတ်ကောင်းတယ်ယုံကြည်သူတွေရဲ့အသက်ရှင်ခြင်းကကောင်းချီးမင်္ဂလာဖြစ်ဖို့ရန်အတွက်ခံယူချက်ကတိတ်အရေးကြီးတယ်ခံယူချက်လွဲသွားတဲ့အခါမှာလောက်တဲ့အရာတွေအားလုံးကလည်းအချင်းကြီးဖြစ်သွားတယ်။ဖျားသွဲလောက်ရင်လောက်ရင်နဲ့စိတ်တူလာတယ်။ဖျားသွဲအစီခိုင်းအစီခိုင်းနဲ့ဒေါသတွေထွက်လာတယ်။မချင်မနှက်ဖြစ်ရတဲ့အကြောင်းရအဲ့ဒါပါလေခံယူချက်ပဲ။ဘလို့ခိုင်းမှဒီမှာကျမ်းစာကဘလို့တွင်တင်လဲဆိုဆက်ပြီးကြောက်19ကောလောသဲခန်းကြီး3အငယ်19မှာစကားပြောတော်၎င်းအမှုဆောင်ရွက်တော်၎င်းသခင်ယေရှု၏နာမတော်ကိုထောက်၍တဲ့ခတ်သိမ်းသောအမှုတို့ကိုပြုမှုလျက်ဂျေစုတော်ကြီးလာပါ၏ဟုထိုသခင်ကိုအမိပြု၍ခမည်းတော်ဖခင်သခင်ရှေ့၌ဝန်ခံကြလော့ချစ်တဲ့ညီကိုမောင်တို့မယုံကြည်သူရဲ့အသက်ရှင်ခြင်းဟာအဖို့ခပေးရတယ်နော်ဂျေစုတော်ထဲမှာအဖို့ခပေးဖို့ဒီနေ့ဖခင်ရှင်တွင်တင်ထားတဲ့အရာတွေအများကြီးရှိတယ်ဘာကြောက်လဲတဲ့သင်အားဖြင့်ဖခင်ရဲ့နာမတော်ထင်ရှားဖို့ဖြစ်တယ်နာမတော်ကိုထင်ရှားဖို့ရံပြက်ဒါကြောင့်မလို့စကားပြောတော်၎င်းနဲ့ရိုးရိုးလေးပဲစကားပြောတဲ့အခါမှာငါကိုးကွယ်တဲ့ဖခင်ထိုဖခင်ကို तू သိဖို့ကိုကစကားပြောရမှာဖြစ်တယ်အဲ့ဒီဖခင်နဲ့ तू သိကျွမ်းသွားဖို့ကိုကစကားပြောရမှာဖြစ်တယ်အဲ့ဒီဖခင်နဲ့ယဉ်နီးသွားပြီးအဲ့ဒီဖခင်စီကနေရှိတဲ့ကောင်းချီးမင်္ဂလာ तू ခံစားရဖို့ကျွန်တော်တို့စကားပြောတတ်ဖို့အရေးကြီးတယ်တခါလေကြရင်စကားပြောရင်ပြောရင်နဲ့ဘာဖြစ်လဲအများကြီးသွားတဲ့ခါမှာဂျေစုတော်ကြောင့်တွေ့ကြုံရတဲ့အတွေ့အကြုံတချို့တွေကလေပလင်ပေါ်မှာပဲပြောပြောအောက်မှာပဲပြောပြောဖတ်လိုက်တာတော့ကျမ်းစာပဲဒါမဲ့ပြောလိုက်တဲ့ဇာတ်ရည်ကလေနာမတော်မဟုတ်ပဲနဲ့နာမည်တွေကြီးပဲဖြစ်နေတာအဲ့ဒါလူတွေကဘာတွေသိသွားလဲအော်ဟိုနာမည်သိသွားတဲ့ဒီနာမည်သိတဲ့နာမည်ကြီးတဲ့သူတွေတော်တော်များများကိုသိသွားတယ်ဒါမဲ့နာမတော်ကြီးမြတ်ကြောင်းတော့တိတ်မသိဘူးအဲ့တော့ဖခင်ကြောင့်ကနေထွက်သွားတဲ့အခါမှာနာမတော်ဒီကြီးမြတ်တယ်ဆိုတဲ့အသက်ရှင်ခြင်းမှာအားနည်းလာတယ်ဆိုတာတွေ့ရတယ်။ဒါချစ်တဲ့ညီကိုမောင်နှမများတင့်ရဲ့စကားပြောခြင်းနဲ့တင့်ရဲ့အမှုဆောင်ခြင်းကနာမတော်အတွက်ဖြစ်ဖို့ဒီနေ့ဖခင်စကားပြောနေတာဖြစ်တယ်။နေပါစေကွာနာမည်မကြီးရင်လည်းနေပါစေ။ကိုယ့်ရဲ့အစေခံခြင်းအဖြစ်နာမတော်ကြီးမြတ်သွားရင်သင်မချေနှက်ဘူးလား။အာမင်နာမတော်အတွက်ရှင်တဲ့အခါမှာနံပါတ်1ကောင်းခင်ဘုံအဖကပီတိဖြစ်တယ်ဟာငါတာငါသမီးမြေကြီးပေါ်မှာသူတီးခံနေတာငါနာမတော်အတွက်ဖြစ်တယ်ဆိုတော့ဖျားသိနေတယ်ညီကိုမောင်တို့မတွေဖျားသိတယ်လူတွေကသိချင်မှသိမယ်ဒီနေ့ကျွန်တော်တို့တီးခံနေတာခွတ်လွတ်နေတာဖျားသိတယ်ဘာအတွက်လဲဆိုနာမတော်အတွက်နာမတော်အတွက်ဆိုရင်တီးခံရချိုးနှက်တယ်နာမတော်အတွက်တာမဟုတ်ဘူးဆိုရင်ကောင်းခင်ဘုံမှာလဲဟောင်းလောင်အထဲမှာလဲဟောင်းလောင်ကြီးဖြစ်သွားလူကဘာဖြစ်လာလဲကြာလာတော့ဟန်ဆောင်လာတာလေဟန်ဆောင်ဖြစ်ဟန်ဆောင်ချင်းလာတယ်ကျွန်တော်တို့ယုံကြည်သူတွေဟန်ဆောင်တတ်လားဟန်ဆောင်တတ်တာဗောနာမတော်အတွက်တာမဟုတ်ဘူးဆိုရင်ကြာလာရင်မောလာလေပဲနာမတော်အတွက်လို့ပြောလာရင်လည်းလေကောင်းကြီးခံစားရရင်လည်းဂျေစုတော်ပဲနာမတော်အတွက်ဖြစ်တယ်ဟုတ်တယ်နော်ကားတိုင်းထမ်းရရင်လည်းဂျေစုတော်ပဲနာမတော်အတွက်ဖြစ်တယ်လေဒီနေ့တခါလေကြာရင်ကျွန်တော်တို့ကားတိုင်းထမ်းကားတိုင်းထမ်းတဲ့ခါကြာရင်လူတွေကကားတိုင်းတိတ်မထမ်းချင်ဘူးကောင်းကြီးပဲထမ်းချင်တယ်ဘုရားရှင်ကကားတိုင်းလည်းထမ်းခိုင်းတဲ့အချိန်ရှိရင်ရှိမယ်ကောင်းကြီးထမ်းခိုင်းတဲ့အချိန်လည်းရှိချင်ရှိမယ်ပြောချင်တာကကောင်းစားရင်လည်းနာမတော်အတွက်အခက်ခဲဖြစ်ရင်လည်းနာမတော်အတွက်ဆိုရင်ဒီနေ့ဘလောက်မင်္ဂလာရှိလဲလောကမှာအသက်ရှင်တဲ့အခါမှာတော့အမျိုးမျိုးကြုံတွေ့ရမှာပဲဒါကြောင့်မို့တမန်ရှင်ပေါလုရဲ့ဒီမှာဗာပြောလဲဆိုစကားပြောတော်၎င်းအမှုဆောင်ရွက်တော်၎င်းသခင်ယေရှု၏နာမတော်ကိုထောက်၍တ
ဒါကြောင့်မလို့လူတွေကကိုယ့်ကိုယ်အတိမတ်ပြုတ်ခြင်းပြုတ်မပြုတ်ခြင်းနေတကယ်တော့အပြုတ်ခြင်းတော့ခံရတာဗောလူတွေကအတိမတ်ပြုတ်ခြင်းတော့ခံကျင်ကြတာပဲလေဒါမှဖခင်ကဒီမှာစကားပြောနေတာနာမတော်အတွက်အလုံးလောက်ပါအသက်ရှင်ပါစေခံပါလို့ပြောတဲ့အခါမှာလူတွေအတိမတ်မပြုတ်ရင်ဖခင်ကအတိမတ်ပြုတ်တယ်ဆိုရင်ဘာဖြစ်သွားလဲဒီထဲမှာလွတ်မြောက်သွားတယ်ကျင့်တ်သွားတယ်အဲ့ဒါယုံကြည်သူရဲ့
နာမတော်အသွက်ဆိုတာနဲ့ဒီအထဲထဲမှာဖခင်ကညင်သက်ခြင်းပေးလာတယ်ညီကိုမောင်တို့မတို့ညင်သက်ခြင်းပေးလာဒီအထဲထဲမှာဖခင်ကကျင့်သက်ခြင်းတွေပေးလာတာအဲ့ဒါဘာဖြစ်လို့လဲဆိုလို့ဝက်ချက်ကနာမတော်အသွက်ဖြစ်တယ်နာမည်မကြည့်ရင်လည်းနေပါစေလေကို့အားဖြင့်နာမတော်ကြီးမြတ်သွားရင်ဘယ်လောက်မင်္ဂလာရှိလဲအဲ့ဒီအခွင့်အရေးကဒီနေ့ကျွန်တော်တို့ယုံကြည်သူတွေမှာပဲရှိတာနော်ဒါကြောင့်မလို့ချစ်တ
필리피 아칸지 2 ကို ကျွန်တော် ကြည့် အောင် เนาะ 필리피 칸지 2 အငယ် 6 ကနေပြီးမှ 14 မှာ တိတ် ကို ယုံကြည်သူတွေ နှလုံး သွင်းရမယ် နှုတ် ကပတ် တော် ဖြစ်တယ် ယုံကြည်တော်သူ တယောက် စီ တိုင်း နှလုံး သွင်းရမယ် ဖျား စကား ဖြစ်တယ် 필리피 칸지 2 အငယ် 6 ကနေပြီးမှ 14 ကို ကျွန်တော် အတူတကွ ဖတ်စီခြင်းနဲ့ ထို့ကြောင့် ဖျားသခင်သည် ကိုတော်ကို Alon Chimiao Yue, Buen Nama de Gado Tet, Chimia Do, Buen Nama Go, Petanado Mui, Achao Muga, Gongin the Doa, Niji the Doa, Niji Aunai Shido, the Doa Dihudo, Yeshu E, Buen Nama Dogo, Du Tao Yue, Yeshu Kariti, the King Pito Mui, who, no ne, won't count the pin. Camilo Paya e bong a yirigogo, ten shasi jami a jondi, topi yue, nachetu do, tenodi, namia mount night, natown di da maca, nyakwe nile, a sin natown jadi ne a ni, chow yon ton lodo, sine, go go, getin chinga, go dine josa ato jalo, a chamuga, tenodi, a lo shise chinga lagao. A chin chinzi chinga lagao. Then no attenai, say the nado apche. Pupi no mudo duga, payat the king baby. Then no di, pupe late the miado night. Ni tan chin, ni con chin machibe, pupe ja lo. No cabado apche, a yawsi dan piat the king. A tete pan, pimpia bazi. Panchao led at the late time, ye shoo e buet na mado, she made. Ludai, do tau yami. Yeshu e boy na mare, no? Tho the king Yeshu ga are de ma. Paya the king a na ma de ga do te chi miao de na mare. No kapa do a chance a dilu be pyo de ni ko ma maru. Da jam lo tho Yeshu the king Yeshu she ma de. Ta ne chai yin lu dai a ba lo ya me, du tao ya me. Di ne tho na ma do nai di ne chano do a ta shin ya de a kwin. A say can yada a queen, a long low yada a queen will be nida. Now, Namado a tua, a say canet tua, the net to Namado, Shima, do Taurekama, Palau Mingla Shile. Chisa, Palau Mingla Shile. One as Yagana, ye sooner better than Namadego, Dinin, Ludiga, Luda Choga, Nimio Zone, Bob, Piet on Lonely Jarry, Dan no so no Galaye, Lacanari Pit, Lacanari Pit, Amyo, Mio, Wadari net. Yeshu Odama, Tambo, Machi Ango, Amyo, Mio, Wadari, Bondi, a chinkala pite. Tanya Tama Chanza got off, Blue, Balove, Pio, Po Yeshu eat Nama, Buena Mashima, Taneja and Dutao Yame. Tanya no chit and Nico Manomania, To Namane, Tamochin Canayare, Dinichin or Rudy. Balu Adashi Yamle, Balu Si Kayamle, To Namado Night, Dinit Piata Kinga, Adashi Mo, Dinit Piazza Gabiona Pite. Dajamlo, Chitan Yuko Mamanam ya, Dinit, the Lauti Tambo Shide, a Queen Yego, Yata Yedane, the Kale Jay, Namado, a Tumbobene, Name a Tuet, General Papile, attention me to our, no? Dajano Dinit Chenoria Tatama, Babe, Lolo, Namado, a Tuet Pinye, Gongin Bomale, Chiane, Chenoria, a Twin Hamale, Chiana Pide, Amen? Then ye the Quabe to the Bago, Taibazi.
Then suit down in let Namaro a twat to the power suit down beta pit. Then Pekan Ludanale, Namaro a twat suing, Payat Kinga. Then put it a move on, Pian Bima. Then go, Gauji Mingla, Pianle Tonama, Pite, so that the Abigine. Namado a twat mahoying aro, Lobido Moma, a pit. Lobido Pimama, a pit. Lobido Machin Nada, a pime. Ada Bajaladu, Name Jau Pite. ဒါကြောင့်ယုံကြည်သူရဲ့အသက်ရှင်ခြင်းနဲ့အစီခံခြင်းကနာမည်အတွက်မဟုတ်ဘူးနာမတော်အတွက်ပဲဖြစ်တယ်အာမင်ဒါကြောင့်ဆက်ပြီးမှဘာဖြစ်လို့ဒီနာမတော်၌ဖခင်ကစကားပြောနာမတော်ကိုပဲချီးမွမ်းစေခြင်းနဲ့ဖခင်လေအဲ့ဒီနာမတော်ကြောင့်ကိုယ့်ရဲ့အသက်တာမှာခံစားရတဲ့နမိတ်လက္ခဏာကောင်းချီးမင်္ဂလာကိုပဲတည်တာလေဖခင်ကဘာကိုချီးမွမ်းစေခြင်းနာမတော်ကိုချီးမွမ်းစေခြင်းတာဖြစ်တယ်ဒါကြောင
Salam kanjin na se ngay kunne ma. Acho to tu do di yatha go lagao. Acho to do di mien go lagao. Chi muan ta ja yi. Ngaro mu ga ngaro payat khen di u do. Thawra phya yi. Namarogo chimuan jale mi. Di nongkupato yare khali chano phyao ten yi jesu tene. Pachao le re. Lu ta chowa chimuan yin ho chi di chi. Chi biro chimuan zare. Mya ji si re. Ko lue ma ro chi la yin ba ma lem si u. Bago chimuan lo chimuan yam lem di u. Chimuan bo yan tu et ku vay si re. Namaro vay si re. Amen. Di ne simma ne chimuan chinga namaro vay pite. Namaro vay pite. Tak tu ni cimua ya me ya balai nama do gue cimua macam ni, nama do gue cimua macam tu di macam ni luri, amin tu mula tu bula. Tegal lo cina macam ni si ni selau si macam tu, tercut dia pe amin tu ni macam no, cina macam ni gue cimua mi doai le, ngamar do ni kau ni selau si de, ya ta si ni selau si de, macam ni luar amin tu boleh lebu. Tapi macam bahama macam ni bese. Nama roh ni tambah utara luar. Nama roh go cimuan ni, nama roh di kebahasan semingla siwe, pungji bahse lo piora kama. Aw macam ni tu dia. Amin. Tapi cerita ni gua macam nama roh go cimuan tabu tay ajeji deh no. Teng apa lumiau deka nama roh go cimuan tabu tu ni piang tu kan sekarang piora ni apa deh. Habi sepi macam ni nama roh lo piora ide kama ni. Pukul dia jauh le cide kama tak kong apa deh. Tama ya suen pertama sah. Pertama sah lo piala ni alam tiba ni, Dawid boh, no, adi mah, sekolah angin lisan ngama, teh kau ni, payah ye, nak kepada dua pide, tama ya suen pertama sah, akanji sekolah angin lisan ngah, tuin erau, dini pasi cene, nalom tuin si cene, cenderu ni teh kau mah, sat sat de, teh sah ni, payah sekarang pide. Tahu jenis ya si cina, you si cina, tu yang tuduh apa ya? Dah lah, kita umpah le, ngadhan do lai, ngadi tenca impah do, itre la boce doi, payah tak kian, kau kian boce, cint tawra payah i, nama ro pahle, tenci ya do lai, amen? Di ni ama tahu ini kholia bo, hobi no? Setai boyan tuai, semai pinggu tuar ekah ma, jizi aji no, dahui ka. Dahui ma, lantai ma babu nama roh be pare. Eri nama roh ka setai dekah ma, awam ini kau ingu ya lah de. Cetan jigo mama, tema ko taisia acau ni mesti bula. Si de no, taisia acau ni piatanari kekeri, yin saya me ya alon sepoi be. Yin saya mido tai, panjang tai boi ko piaga. Cenaruh ko betul dah leh tu, tengok awamin si cino, cenaruh ko awamin si cino piade. Semana awamin cina balai lo piade, nama lo bahu beri je. Di ni mah piade mula senjena kama, tawai ka si ko si tay ni ber, tay dah piade. Tama tu ya tu ni mah tiga mochi le, lo wecaga balai tu ye. Di mah tu piade le, ngara tu ni ada bari bari, kau ni aje cibir kau lo meno, sah ni dah ber, sebut dzari cira, kau ni aje cib. No, Eddie, kau ni aja go setai bo tuar eh dahui mal.
巴拉拉嘎都要多听的啥里边撇的，不罗马什么比难有钱呢？他要钱都够，过夜穿山的代步，都穿尼姑毛他妈的，啊开开面西开面都，今天六个半多哇，那么多呢代步路今天阿贝钱，别撇的哪嘞，别开开嘞，哎的那么多呢听人爸妈们看来木阿妹，他讲了今天大卫阿达到几嘞看嘛，那么多呢钱都是够多啦撇的。哎，你罗端的卡嘛，路的个，路的罗表演不都蛮好，都阿哥尼哥忙的嘛的呀，啊，都个喏，阿喵喵表的，阿喵喵表的，他们都对的，那么阿多拉那么罗多拉都对的，他话他话个，可怜我现在的，都那么几波毛布，那么罗呢，他冇他的路的，印度也真把钱我加的卡嘛，没看内幕。那么提了没看到没那么多呢他没钱看他的拍牙路的提了都没看到都没看到都那么啊对啊对行啊没那么多对啊对行啊这个呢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 拍牙的里哎你路外吃过别人了拍牙的地基呢哈我打打喂路的里呢听不清楚别路都听清楚呢多天你出来的都叫哪里啊听清楚了都管没事谁也给我寄来人来龙我转进来读嘛好不他们读啊把那引你来读偷那么多那引你的转来读不得但是朋友说我那么多奇妙的读我奇妙没的那么多多的阿德心嘛你给我那么多那么几步没落步那么多多阿德心来的看嘛你们几千来几了嘛别朋友说你们几千来读几把这都那么多带上你的对那么多的这他今天平安县那么多都得打地西呀，都得带波来问呀，都得自家表扬，都得阿老老呀。哎，你那么多都得新年干嘛？他那旮旯呢，一股旮旯嘛，高级名啦，那票我看啥呀嘛，撇得住了。今天阿北进呢，他为个哩，接来看嘛，喏，阿苗苗人参加的不愿意过来，阿来对面没表布，面一边表扬的。他为个变表呀的，平安县那么呢，菜呢得地了变表变，新变呀的，啊锅里也，喏啊苗苗尾板别等去看呀的，他吃的你个毛了嘛咪啊，平安那么多对，得新罗买做啊破卡西巴的，啊破卡杯，把叫啊破卡杯呀的来做，淡薄他是前路撇的，淡薄他是，平安个他为个多叫那不话个呢，新不应急，把叫撇西的来做。他为个那么多对，阿在心头都撇的。六月七，今天老家姨妈陪阿个哩，等过他的二月节个，托那么多个在上头都撇不，托那么多个腰带多都撇不，托那么多个跑边多都撇不，托那么多个高拐多都撇不，今天平安县真的都是个表那撇的。哎，你那么多呢？怎么他的真的如果那么多个谁问啥没？那每个谁问啥？你都多阿比呀，多阿比。用基督看见你啊，那么那么的苦对，看见那的苦对，路苗的苦对，所以呢，多比，哎啦，不罗马，那么多奶，得龙多话的匹马，没好多。大家用基督尼哥毛的嘛咩，那么多奶，得龙多话的匹布，啊，都的话，七万步，高拐步，啊，都的话，今天就那种老家一天嘛，一等钱，木的嘛，八万步，今天平安的跟，啊，路西的，阿门。然后大卫个，那么多呢，菜呢？带不会够，都带你了，撇的。一直的啦，都没有老看呀没啊些，赶快避开了，撇的。哎，那我平阳家里，哎，你谁的波涛平阳对在的，对在的。他像今天讲的路，如果单波他达到都撇不，今天平阳家，今天讲的路是他表你了，撇的。他会讲，如果单波他了，平阳路的都单波他的。他像平阳路的啊些的乖，啊就那看呀没啊去嘛，啊困夜班手比了多啊把，哎的那么多呢。今天印度是有多大的撇的？大家我们都看到你这样用基督尼哥毛的嘛的，开开的撇在哪里撇你哪里？哎，那等阿坤爷呗。哎，你那么多衰改米了，手当背落压的，阿门。哎，你包文落压的，哎，阿坤爷呗撇的。那么多那这个呢包文压了个，基督都叫撇的了。今天阿伯去呢，把叫来的，平安的看啊，今天见到如果把撇了，那么多那今天他妈的要喷一撇压的。亚族人叫不他妈少，对，讲呢，啊，看见十七，亚族人叫不他妈少，看见十七，啊，爱的谁嘛？
တွင်အတူတကွာဖတ်စီခြင်းနဲ့သာရဖျားကိုရှာတော်သူတို့သည်စိတ်နှလုံးရှင်လန်းကြစေအာမင်ဖျားသခင်ကလေကျွန်တော်တို့ကိုလေကျွန်တော်တို့ကိုသူ့သားသမီးတွေကိုစိတ်နှလုံးကိုရှင်လန်းစေခြင်းနဲ့ဖျားဝမ်းမြောက်စေခြင်းနဲ့ဖျားမြေကြီးပေါ်မှာအသက်ရှင်နေတဲ့အချိန်မှာလေသူ့သားသမီးတို့သူတိတ်ချစ်တယ်သူချစ်တော်ကြောင့်သူ့စကားကိုကြားစေတာဖြစ်တယ်သူစကားကိုကြားတဲ့အခါမှာနှလုံးသွင်းပြီးတော့အဲ့ဒီစကားကိုဝန်ခံဖို့ဒီနေ့ဖခင်ကအလိုရှိတယ်။ဘာကြောက်လဲတဲ့။မြေကြီးပေါ်မှာသူ့သားသမီးတွေတလုံးတဝတဲ့နဲ့တန့်ရှင်းသောနာမတော်၌ဝါကြွားဝမ်းမြောက်တဲ့သူတွေဖြစ်ဖို့ဖခင်လိုရှိတယ်။ဒါဒီနေ့ဝါကြွားစရာဘာလဲဆိုနာမတော်ရှိတယ်။အာမင်။အဲ့ဒီနာမတော်၌သင်ဝါကြွားပါဝမ်းမြောက်ပါဖခင်ရှင်ကသူ့နာမတော်နဲ့ဆက်ဆိုင်တဲ့ကျွန်တော်တို့ကိုလေဖယားသခင်ကဘာရှိလဲဆိုအကြံစီရှိတယ်အလိုတော်ရှိတယ်သူ့အကြံစီအလိုတော်ရှိတယ်ဒါချစ်တဲ့ညီကနာမတော်၌ဝါကြွားဝမ်းမြောက်ပါအဲ့ဒီခါမှလေဝါကြွားစရာတွေဝမ်းမြောက်စရာတွေထပ်ပြီးထပ်ပြီးတိုးလာမှာဖြစ်တယ်ဘာကြောင့်လဲတဲ့ကျွန်တော်တို့ကတခြားသောဘာသာကပြောင်းလဲလာတော့ကြောက်လေအခြားသောဘာသာနဲ့ပြောင်းလဲတဲ့ခါမှကျွန်တော်တို့တောင်ပေါ်တက်ရင်လဲကြောက်ရတယ်ဘာလို့လဲဆိုတောင်ဆောင်နောက်ပြောတာတော်ထက်တော်ရင်လဲကြောက်ရတယ်။ဘာလို့ကြောက်လဲတောဆောင်နတ်တစ်ချိန်ကလေတောဆောင်နတ်တစ်ခါပြန်လဲထက်တော်ရင်လဲကွင်းဆောင်နတ်ကိုကြောက်ရတယ်။အတကယ်ဖြစ်ခဲ့တဲ့ကို့တကယ်ဖြတ်တန်းခဲ့တဲ့အရာလေမသိပြောချင်တာဘယ်နာမကိုခေါ်လို့ဘာကိုခေါ်ရမှန်းကိုမသိခဲ့တဲ့သူတွေလေအကုန်ကြောက်နေရတာ။ဒါမှဒီနေ့ကျေးဇူးတော်ကြောင့်သာဝရဖခင်ရဲ့နာမတော်နဲ့ဆက်ဆိုင်လာတဲ့အခါမှာဟာခုနခုနပြောတဲ့တောင်ဆောင်နတ်တွေတောဆောင်နတ်တွေကွင်းဆောင်နတ်တွေလေတယောက်မှဂရုစိုက်စရာမလိုတော့ဖြစ်သွားတယ်အာမင်ဖခင်သခင်ဘလောက်ကောင်းမြတ်လဲညီကောင်မောင်နှမတို့အဲ့ဒီထဲကနေရွေးချယ်ခြင်းရွေးကောက်ခြင်းခံရတော့လေအော်ဖခင်သိတ်ချေစုတင်တာပဲဒါကြောင့်ငါနာငါဖခင်နာမတကယ်ကြီးမြတ်တယ်ဆိုတာသိလာတယ်လေဘုသူဖခင်လဲဆိုရင်ငါဖခင်ကျွန်တော်ဖခင်ကျမဖခင်ဖြစ်လာတယ်အာမင်သင်ဖခင်ကသိတ်ကြီးမြတ်တဲ့ဖခင်ဖြစ်တယ်အဲ့ဒီနာမနဲ့ဆက်ဆိုင်နေတာလေဒါအဲ့ဒီနာမနဲ့ဆက်ဆိုင်တဲ့ကျွန်တော်တို့ဘုရားကဘာဖြစ်စေခြင်းလဲသူ့နာမတော်ထင်ရှားစေခြင်း ਨੇ ဒါကြောင့်ဒီနှုတ်ကပတ်တော်တွေအားဖြင့်ကျွန်တော်တို့ရဲ့အတ္တမှာဘုရားနာမတော်အတွက်အသက်ရှင်ခြင်းနဲ့လို့ဆန္ဒလေးတစ်ခုရှိလိုက်ပါသင်ကျမ်းမာလာမယ်ကျမ်းမာခြင်းကဘာဖြစ်ဖို့လဲအဲသင်ငြိမ်သက်ခြင်းရှိလာမယ်အာမင်ဒီနေ့လောကမှာစိုးရိမ်ခြင်းတွေအများကြီးရှိတယ်ဟောဟာဒီဟာအများကြီးပဲဒါမှမဟုတ်သင်ကိုဘုရားရှင်ညိတ်သက်ခြင်းပေးလိုက်ရင်သင်ဝါကြွားရတော့မယ်နာမတော်၌ဝါကြွားဖို့ဖြစ်တယ်ထိုနာမတော်ကိုချီးမွမ်းဖို့ကျွန်တော်ညိတ်သက်ခြင်းလိုချင်တယ်ဖာကျမညိတ်သက်ခြင်းလိုချင်တယ်ဘာဖြစ်ဖို့လဲနာမတော်ကိုချီးမွမ်းမယ်မဟာပရိသတ်အလယ်မှာကိုရောနာမတော်ကိုချီးမွမ်းခြင်းတယ်အဲ့ဒီအတွက်ဒီနေ့ကျွန်တော်တို့ဘုရားဗာလဲအဲ့ဒီယေရှုပြုတ်ထားတာဖြစ်တယ်ကြွယ်ဝခြင်းကိုပေးခြင်းနဲ့ဘုရားနာမတော်၌ချီးမွမ်းမှုပဲဖြစ်တယ်။အောင်မြင်ခြင်းကိုပေးခြင်းနဲ့ဖခင်ထိုနာမတော်၌ချီးမွမ်းမှုဖြစ်တယ်။ဒါကြောင့်မို့ဒီနေ့ဒီမှာရှိတဲ့ညီကိုမောင်တို့မှရစီတိုင်းသင်တို့ကထိုနာမနဲ့တမုတ်ခြင်းခံထားရတဲ့ဖခင်သားသမီးတွေဖြစ်တယ်။အာမင်။ကိုဒီလိုလေးပြောငါကဖခင်သားသမီးဖြစ်တယ်လို့ပြော။အာမင်။အဲ့ဒီနာမနဲ့ဆိုင်တဲ့သားသမီးတွေဖြစ်တယ်လို့အာမင်။ဒါဒီနေ့ကျွန်တော်ဖခင်သားသမီးတွေဝမ်းမြောက်ခြင်းလွတ်မြောက်ခြင်းနဲ့ဒီလောကအလယ်မှာအသက်ရှင်ဖို့ဖခင်လိုရှိတယ်။ဒါကြောင့်နာမတော်အတွက်တို့တွေအသက်ရှင်မယ်အစေခံမယ်အလောက်လောက်မယ်ပေးလှူမယ်စုအမျိုးမျိုးနာမတော်အတွက်ဆိုရင်ကောင်းကင်ဘုံဖခင်ဂျင်တ်တလို့ဒီအသွင်းထဲမှာလည်းဂျင်တ်လာမှာဖြစ်တယ်အာမင်။ဒါကြောင့်မို့ဒီနေ့နာမတော်အတွက်အသက်ရှင်ဖို့ဖခင်စကားပြောနေတာဖြစ်ပြီ။ဟုတ်ပြီဆက်ပြီးတော့ကျွန်တော်နှုတ်ကပတ်တော်ကြည့်တဲ့အခါမှာ34ခုမြောက်သောစာလံတဲ့အဲ့ဒီထက်မှလည်းကျွန်တော်ကြည့်တဲ့အခါမှာเนาะ34ခုမြောက်သောစာလံအပိုင်ငယ်3တွေ့ရင်အတူတူဖတ်စီချင်ပါတယ်နာမတော်ကိုတညီတညွတ်သည်ချီးမြှောက်ကြကုန်အာအာမင်ကြည်နော်ငါနဲ့အတူတဲ့
Salan Siajiga, Nana do Tara Piago, Chimuan Jalo, Nama dogo, Tanyi, Tanyo de, Chi Miao Jago, and Ha, Palaming La Chile. Yoji dog do rega, Nama do Nessa Silayan, Tanyi, Tanyo de Pilare, no. Namene Silayan, no, Guepia Mare. Dine Paja Yoji do the Choga, Guepia Niada Lezo, Nama do ne, Namene, Mapanchatalu.Mapain chatalu. Namane, namene, tu mama dube. Name the kutwa, attention mezzo in a yonji do the chana lama, guepia lama, sanji muri pilama. Tajano tany, the new tea, the lotawati, piachin, a chow yinga, nama do, naive, chite, lumio matuchin nevasi, kangana matuchin nevasi, yinjemu matuin nevasi, yesu kareto, nama nai.Tine Chenoro, Yonji do Nico Mamare, Tany Tanyote, Payago, Chimwa, Chimyalu Yare, Amen. Tayon Nokabato, a sit up here. Payon Nokabato, a silly do Nokabato go, Mudane, Lay me, Nyabi, Pioni Raga, Ho, Asasaga, Shidalu, Diganile Shinibi. Erago, Mesa, Propelu Core, Janza Jang Biore, Nokabato Jang Biore, Palu Biodo, Aloe Biore.ได้เจ้าเสียก้าวเนี่ยไอ้ที่เราล้วนอะไรเขาบาปเชื่อลาบีเนี่ยยองจีดูเช่นเช่นตัวเองนามะมาขอนายน้องซุ่มน่ะต้องไปนายน้องที่เราเชื่อลาเนี่ยเชิงอ่ะไอ้เราสารายเนี่ยเลสาเช่นพี่เด้สารายเนี่ยเลสายองจีดูเรื่องกวยพี่อาโปยันตัวตัวตัวเราตัวเราเนี่ยพี่เด้ทำไมที่เนี่ยพยายามนกกระเป๋าตัวก็ตัวเรื่องลุ่มยอมมาตัวเบสิสู้เจ้าสู้มาตีเบสิใครก็น่ามาตัวเบสิยินเจ้ามาตัวเบสินามะโดนนายตะลงตัวเด็ดพี่จ้าเลยอาเมนไอ้ดินามาโรนายโดนชิมวันไหมไอ้ดินามาโรโดนพอบยามไหมไอ้ดินามาโรเตะเสาไหมไอ้เราโยงจิตุรีมีจิบมาแต่เชียร์ไหมอ่ะคุณยิ่งอุปยาเชียร์ที่นี่ไปได้รับพี่เด้แต่เจ้าเชื่อใจกูมาโรมั้ยเนี่ยเต้นอาพี่พยายามกันที่กันเนี่ยตัวใหญ่นายงานดอกเจ็บพี่อาโบยันตัวตุนามาโรกูต้องคุณชิมวันคุณสู้ต้องคุณไปท่าละย้อนอ่ะคันยิ่งเสียใจเงินเสียลิมาบาดเจ็บเลยยกูแต่เอา นาอีนามาโกอมีปิ้วยเตโนดีอเบสุโกมยามะตองจาติเตโนวันเหมียวเสียอาจารย์ส่งลินเซจิงาตองจาลอโทโตตองลินอาเมนนามาดอนไนวันเหมียวเสียจิเนพยาพิบาเรอาเมนพวกพี่เอาละกอดดิบิชิมายาอาเมนถ้าจำเราทีเนชนอรุยะอัตตาระมาโทนามาดอนไน Attention yare, a se kayare a quingu pira, palauming la chile. Tajamlo, namaro go, popiado do pime, namaro go, guedo do pibo, namaro go, yote lizado do pibo, dinipiacin sagabio bare. Edilo, attention la rekama, payaga, tingo, take tamutara. Tingo, payata mutara luzo, nigoma sinagiroli. Payaga, kazu sailare, tamotala visoe. Te apie lumiotaga, piangle lama, pite.ถ้าจำเราที่เนี่ยพยายามตั้งบทอะไรตัวพี่ป่วยอ่ะตัวนามาโดนเนี่ยสั่งใส่เนี่ยที่เนี่ยจันโอรุตมาที่อ่างกูที่ชี้จานาคุยยาระพี่เดินสุราที่เนี่ยอาบิชเนี่ยถ้าจำเราทุนนามาโดนนายที่เนี่ยจันโอรุนักกรรมอัตชิมบุยันตัวที่เนี่ยจันโอรุนกบัตตัวเจ้าสุราชิมวามีร้อนอัตตาดิสกับบุพเพปาร์เอแต่อ้าเราไม่ได้ยับบีมาพยายามชี้จานาคุยไปเลย ดีนกบัตตมาที่อัตเวเจสุตินเนลูพยาวชิมวามีมานามาโรกูโกกเวดอตูนามาโรกูโยติลิซาโดอัตตาเนอัตเชิมบุยันตัวดีนี่ขณะเราพยาโกสักกะอันนามิเจสุโรชิมวายาอ๋อแต่ชินเดียวเลยเพคอชิมาเร่ตอนชิมวันพยาโกชิมวันโมพีเดนามาโรนายชิมวันโมพีเดอัตตาอุสักกะดิเชมาพยาโกเวจันโออายุพิวยา พยาอุสกาบโยยาอ๋อพยาอุสกาบโยยาฮาเลลูยาฮาเลลูยานามาโรกูตูรกว่าตัญญีตัญญุเทเนจันโนรุชิมวามุพิเตชิมยาวุพิเตโกกเวบุพิเตโทนามาโดนไนดิกเนจันโนโรกูพยาชินตัมบุทาราพิเต จันโอ้แต่ตามยาวเปลี่ยนเลยสักอันนั้นชิมว่าผิดไปเลยปีเดียกามาจันโอ้ที่อยู่เสียเสียรอทุ่มยากันในบีมาคงจีเปียบีมาอีสิ่งก็จันโอ้ยกเต็มผิดไปเลย
Hallelujah. Namadogu popia jaya on. Namadogu chimuan jaya on. Namadogu gugwe jaya on. To Namado night the need the new tene, the botu liet, chimuan gugwe wukiba. Oh,